ချင်းလေးကိုပြန်ဆိုရတာကြာပြီပေါ့နော်ကျွန်တော်ဆက်လက်ပြီးတော့တချင်းလေးတပုတ်နဲ့ဆက်ပြီးတော့ဖြည်းဖြည်းတင်ဆက်ချင်ပါတယ်ဒီချင်းလေးကတော့ကျွန်တော်ရေးရတဲ့တချင်းလေးကိုဆိုပြချင်တာပါဒီချင်းလေးကကျွန်တော်ကိုဆိုင်ရီမိုးအမတ်တရရေးပြရတဲ့တချင်းလေးပါနော်ဆိုင်ရီမိုးတို့တချင်းဆိုတဲ့တချင်းလေးကျွန်တော်လည်းပထမဆုံးစင်ပေါ်မှာဆိုမှာဆိုတော့မိုင်းလေးတွေပါရင်ခွင့်လုပ်ပေးပါကျွန်တော်ရဲ့တကြံမယ်လေးတွေကိုဖိတ်ခေါ်ပါတယ်ခင်ဗျာဖြတ်တန်းလို့ရအောင်ဆိုရင်စိတ်ကူးလေးနဲ့ကျွန်တော်ဒီချင်းလေးကိုရေးထားတာပေါ့နော်ရပါပြီရှားနေကြတဲ့လူတွေရှိရင်လိုက်ဆိုပေးကြအောင်နော်ချက်တီတူရဲ့ယူရရင်ကြည့်မှုဆင်းနေခဲ့တဲ့ဒီတည်းလူချတဲ့တည်းချူလာတဲ့တည်းရှုမလာဘရင်ရှိသမားလေးတို့တည်းသူရရဲ့ဆရာမဆိုင်မှုပြောတဲ့တည်းဆိုင်မှုတို့တည်းချက်တီတူရဲ့ယူရရင်ကြည့်မှုဆင်းနေခဲ့တဲ့ဒီတည်းလူချတဲ့တည်းချူလာတဲ့တည်းရှုမလာဘရင်ရှိသမားလေးတို့တည်းသူမရတဲ့ဆရာတည်းဆိုင်မှုပြောတဲ့တည်း